ခုပင်လုံဆေးရုံမှာကျွန်တော်မျိုးသမီးကို OG နဲ့ကိုဝင်တော့ပြမှာဖြစ်ပါတယ်ဒီဗီဒီယိုလေးကပင်လုံဆေးရုံမှာ OG ပေါင်မောက်ခတိအောင်နဲ့တခါပြလို့ရှိရင်ဒီဘလောက်ကုန်လဲဆိုတဲ့ဟာကိုပြောပြပေးမှာဖြစ်ပါတယ်ပေါင်မောက်ခနဲ့ပြဖို့အတွက်ကြိုတင်ပြီးရောဘူကင်ယူရပါတယ်ဆီယာမားတွေမလာသေးရင်လည်းခဏတော့စောင့်ပေးရပါတယ်ကိုလဲရောက်ပြီဆိုရင်နာမည်ခေါ်ပြီးတော့ဌာနရှိမှာထပ်ဆောင်ရပါတယ်ဒါကတော့တာဖာမီရဲ့ပေါမောခတယောက်နဲ့တခါပြတဲ့ကုန်ကြစီပါ